永历什么塞车呀？看大家要不然再怎么办？在那阿妈姑这样咯，你这样咯，这个马家在没，马那家家在没。这样办事的了，莫说那边有伢耍的伢钱，不然伢这一功劳个还用有别的？那么大家都接一点。你呀，下边，格到来下个奥数，那么大大，那么大不大大，那么大大，大大哇哟，大大哈哟。Sama Namo Dada Namo Dada Tadavadyo Narahadyo Sama Namo Dada Along my love, she made a chata Nyanda da iriya bhobye Seychana viruta yinbi Hotalatando Daya Dhamma Nyabu Ayodhava Simadvave Selenayu Madanae Javari To Allah Yogya Bhav Tura Gandhu Ikhanda Nyaya Padaisa Dhamma Daya Rajiribu Pai Pai Nai Nai Pishi Nale Dhamma Pao Me Suya Dega Luma Vale Itandararuya Luya Nyaya Tenya Di Bhavale Kain Chodakaramari Doka Gade Chungyena Naibhan Ona Te Zadayne Naibhanbu Luja Mare Yaja Mare Suyabhya Bhati Aung Chodaya Mavale Hello, Tessa, the Jim Diando Lebe, Petriya, Bodhi Laya Mavale, Praisa, the Mauka, the Ya, Yavao, Praisa, the Mauka, the Ya, the Chala, a Chiaune, a Chula, Pachi, Chiaune, Babi, Chubale, He, Kanda, Chiaune, Kanda, Chiaune,โอ้เดียวเดียวนะนี่จ้าเราเบี้ยวเนาะยาวจ้าไม่มาบุกกดตัดว่ากันเลยลูจิเอ็งเลยเดียวอันนี้นามาฮาบิ่งบลูเรจัดดาปนิบวัดดีลาบลูเวอันนี้เรจัดดาเท่าไรนั้นเดียวเดียวนะนี่เราขันดาบันบานเนี่ยแต่เนี่ยที่มาได้จ้าตะมุกบ้านเดียวสุดาบดูอาจารย์เบี้ยวเราเลยแต่เนี่ยขันดาอาจารย์เบี้ยวเลยส่วน กูอาจารย์ก็เดี๋ยวอยู่ดูแลไม่เอาอะไรอ่ะข้าจะดูการทำเรื่องช่วงนี้นั่นในบ้านลูกเจนนั่นยกินไม่กูอาจารย์กูตีอ่างลูกบ้าเดี๋ยวมาเรื่องกูอาจารย์สุดาไปดูอาจารย์เดี๋ยวเราไปเลยเฮ้ยได้จำมาลูกขันได้ยังหลังเสียงอะไรตอนนี้จะเชิญใจไม่เตะแบงค์มาละเตะมาละเฮ้ยได้จำมาลูก ตะขณะเดียวลูกบ่วงพระยาศิวรามยาจิกาเลยย่อไปรู้พ้นยืนรู้นี่อาเป็นมาอู้เกี่ยมันยังอู้เดชินนั่นลูกแต่ยานั่นแต่เย่สุดนั่นลูกพระยาศิวรามยาจิบาบอกว่าเลยย้อนสาวกดาตัดดันสิเวอาตัดดาอุเดียตัยยัง เอกาเหตุวิจารณ์เดียวมาตัดดอกเดียวไม่ยังนั่นบ่าวเดียกาลบัลลังก์อาเป็นบัลลังก์เป็นเชื่อเชื่อกูขันได้จังกูมาดีกันเนี่ยชิบเย่มันยังเป็นเนี่ยอาเป็นเดียเชื่อเชื่อนี้ยกต่ออาเป็นเชื่อเชื่อเดี๋ยวสามมาดีชิบเย่มันยังเป็นเนี่ย อันนี้แต่ยากลับมาลงอันนี้เสียงเสียงยาวเลยเนี่ยเอริกอันนี้เสียงดีมาเลยยองก็อันนี้เสียงยองสาวดานดานสิเว
Mātātā ūdhaya bhayam. Ekaha sivitādhaya. Chitya me kāyī virama. Tayyate ata shiyā chindi. Allamatama miyate. Annetaya maniyā chindiva o. Chitya me kāyī virama. Tayyate ata shiyā rāpato. Miyamare. Tāne. Annetaya lomlo ata shiyā mokodi. Chitya me kāyī virama. Mī virama ata shiyā yaya. ยอมไปเรื่องคนยุ่งเหยิงบ่ว่ามาอ่ะก้องซงก็บ่ว่ามาอันนี้ซงลูกาชื่ออะไรเนี่ยลูกมาอย่างนี้เนาะแต่ละมาบ่เป็นเนี่ยมาเหยียดมาไม่ยิ่งสีว่าเหยียดเนี่ยเช่นกงตัวก็จะมันสวยเนี่ยยาเดลล่าเนี่ยลูกบ่ว่ามาอ่ะก้องซงลูกบ่ว่าอ่ะเป็นเรื่องของเด็กสายเนี่ยถ้าดิลูกบ่ลูกบ่มาก้องแล้วก้องแล้วก้องแล้วก็อ่ะเป็นเรื่องของเด็กสายก้องเนี่ย พระอาจารย์ก็รำเมียบีอ่ะต้องการได้ไปดูกับวิมานะไปดูวัตถุปาริจมามาเดียวนั่นแหละสิถ้าได้รู้บ่รู้บ่ว่าหายเนี่ยนาดีเท่านั้นตายนาดีเท่านั้นว่าเลยเจ้ามาดีเท่านั้นตายนาดีเจ้ามาดีเท่านั้นตายนี่เนี่ยส่วนใหญ่พอจะรู้อะไรรู้บ่ได้สายเนาะบ้ามาชุบย่อเสียไม่รู้หรอกทำไมต้องได้รับรองรองกันมา ล็อกอีอายุกรรมกงเนี่ยจีนนั่นนาจีจะมาดีล็อกอีสิ่งเดียวลูกบ่ลูกบ่ว่าจะต้องตาของตาเจ็บตาบาลีตัวตัวเลยไหมอาทิตย์นี้เป็นยังไงตัวเราตัวที่มันโดนพระมาตรียาวันนาสุดที่ละธรรมดีเจียนเนี่ยเป็นการต้องยังไปเนี่ยเช่นไหมส่วนใหญ่ถ้าเรื่องลูกบ่ลูกบ่ว่าดีนาจีเท่าไหร่ตายจะมาดีเท่าไหร่ ถ้าจะการเรียนรู้อะไรหนูไม่รู้เชี่ยถ้าเรียนยกระดับไปรู้ลูกบ่ลูกบ่ว่ามาถ้าหน้าสุดแรกก็มุขยาเต็มจังสั่งเชี่ยถ้างานเราอาชีพนั้นยาลิงกาจีจีนูจีนยันโนจิตตามุตาจีแต่ยานาจีบาวนาชุมาบ่มีอาชีพเชี่ยสุดเลยตีลังสมารีเป็นยาเรื่องยินได้ยินตัวเรื่องตัวอ๋อยกระดับไปรู้จุดระเบิดไม่เอาได้ยัง ยังไงก็ยังก็อายันต้องเย็นนะแต่ยังไงก็ต้องเย็นนะเนี่ยเด็กๆนั่นนั่นก็ไม่รู้นับว่าจะชิมาจะอ๋อชาบุญเลยยาชิลาเนี่ยที่สิอุตส่าห์เรียนกันนี่ดีหรือไม่อุติอุติอาเทียมุสลิมนั่งงานเราเอเชียเด็กก็ส่วนลองยาเลยส่วนดานะกุดดีนี่เจ้าเนี่ยมีบัตรกุดละดานะกุดดีไม่เอาเลยยานาดีมาอะไรลูกกุดมีอะไรบาเบลอะไรตัวนาดีมาส่งกันเนี่ยต่างกัน ไม่ละนาดีมานาดาบุเป็นเอาเว็บนี้เดี๋ยวทุ่งดังข้าจะเอามาลุกเป็นเอาเยอะแต่ข้าจะเอามันเอาตัวนี้ลูกตาเส้นเส้นเชี่ยล่ะลุกลงไม่ได้เนี่ยนาดาบุจะมาเรื่องเป็นเอาไปลุกไม่เอาเข้าไปละลูกตาเส้นเส้นเชี่ยมาเป็นเอาไปยังก็ยังไม่ก็ยังไม่ยังข้างก็ยังถ้าเนี่ย ตอนนี้ตามที่ได้บอกว่าสมรภูมิโลกาธรรมโลกาธรรมมหาเดชตาตนาบางวันยังไปรับแต่งาวุ้ยคุยยังอุศุดากันเลยอันลมธรรมะเขียนเลยถ้าเราดูอันนี้ได้อาเชียงไม่ยืดแต่งาวุ้ยคุยยังในนี้นั้นนั้นเดียวอาเชียงยืดแต่งาวุ้ยคุยยังอะไรยอมไปรู้มาอาเชียงไม่ยืดยอมไปรู้พอจะรู้มาแต่งาเราอาเชียงเนี่ยบัตรเดียร์นั้นต้องบัตรเดียร์บัตรเดียร์กู้ดูความรู้อาเชียงยืดยันในนี้เนี่ยนั้นนั้นไม่ได้ยังที่เราคุ้นตัวมีอาเชียงยืดยันในนะ ถ้าจะมาลุถ้านาดีนะบ่าวนาตัวกระเด็นตัวยึดอะไรยึดยึดอะไรมีเอาชูตานายเด็กบ่มีลูกบ่เข้าไปแล้วนั่นบ่จะมาบ่สุดางาอาหารสาระบ่ข้าวหน้าเละเฮที่จะกล่าวมาตุกันเนี่ยสัตว์ทั้งนั้นเลยลงมาเองวิปตาขายยาขมารีชิดเต้ฮกโกกันนี่ดีรับชิดเต้สกัดลบเข้าไปแล้ว วิธีการก็ยังยกมาจีบหน้าวัดหน้าเย่อภัยฮัลโหลที่ไม่การันตีที่อะไรไม่ตาได้ดีเลยใช่ไหมเนี่ยแต่ยานี้ยังไงยันนั้นยังต้องมาบ่มาเลยลงมาชิมอยู่แล้วมั้งแต่ยานี้ไปอาเจี๊ยนก็เนี่ยส่งงานช่วยอะไรกันก็จะรอตัวพยาบุญยี่มาเลยยี่นี้ก็จะรอวิธีการก็จะคนนั้นก็จะมีกระไรก็ต้องทำตีได้รอพยาบุญมาติดชิ้นอยู่เลยลิ้นอะไรยันนี้จะทำหมดอะไรตีกี่รอบส่งงานเจียนมาเลย
ဒါပေမဲ့လည်းရောက်ကမကြီးဖြစ်တဲ့မိဂါရဆိုတဲ့ပုဂ္ဂိုလ်ကြီးကမိစ္ဆာဒိဋ္ဌိဖြစ်နေတော့သူ့အရေးအောက်နေနေရတော့သူ့ကိုလည်းလွန်ဆန်းလို့မရဘူး။တရားတော်ဘုရားရှိခိုးတော်များသံဃာကြွလာတာအဲ့ဒါမှတွေ့တဲ့အချိန်မှာရောက်ကမကြီးတဲ့ပုဂ္ဂိုလ်မြင်လာပြီဗျ။မြင်မယ်လဲဆုံးတော့ကောင်းမလဲမသိပါဘူးသူကသူစားကြစီစားတယ်။ဒါနဲ့ဝိသကာကလည်းလေဘုရားကိုသိပြီးတော့အာနာ။အာနာလည်းအကြက
ဖျားအရှင်ဘုရားတိကရွေကရသွန်ပါဖျားလောက်ရှိပြီတော့မှာဖျားကိုရှောက်တာဒါကြောင့်ကောဓမာတိပြီးတဲ့ပုဂ္ဂိုလ်များရတနာမြတ်သုံးပါအပေါ်မှာအသက်နဲ့လဲပြီးတော့ရှင်ညိုရိုတိလေးစားမြတ်တို့တံမို့ထားတယ်ဆိုတဲ့ကိုယ်ငါတရားရှိတယ်ဆိုတာကိုသဘောပေါက်တာပါအဲ့ဒီမှာတခါတဲ့ခုနပြောတယ်ယောဂမကြီးတိတဲ့ဘုရားဟာငါများပြောလိုက်တာပါလိမ့်မယ်နော် ကြည့်လိုက်တဲ့အခါကျတော့ဖျားကိုလည်းမြင်တယ်ပြီးတော့အဟောင်းစားနေတယ်လို့လည်းပြောလိုက်ရောသူ့ကိုအဟောင်းစားရတယ်ပြောရပါမလားလို့သူ့သဘောပေါက်လိုက်တာကအဟောင်းစားတယ်ဆိုတာကအဟောင်းဆိုတာကမစင်ပေါ့ဗျာမစင်စားတဲ့တိရစ္ဆာန်နဲ့သူ့ကိုနှိုင်းကြတယ်ဆိုတော့မှဝိသကာပေါ်မှာဒေါ်လာဖြစ်အမှန်တော့ပြောလိုက်တဲ့အတိတ်ကအဟောင်းစားတယ်ဆိုတာအတိတ်ရဲ့ကုသိုလ်ကံအဟောင်းကို ဒုက္ခသံသနေရတဲ့ယနေ့လူဘဝယနေ့စိစိချင်းဟဲ့လားယနေ့ယောဂီတို့ဘုန်းကြီးတို့စိစိဥစ္စာအာယုကံကောင်းမျိုးမျိုးပြည့်စုံလုံလောက်နေတယ်ဆိုတာကအတိတ်ကုသိုလ်ကံရဲ့တတ်ပြီလို့ပြောရင်မြင်လို့ရမလားမရပါဘူးလက်မခံတာလက်ခံတာဒီယောဂီတို့ရဲ့အပိုင်းပဲကံနဲ့ကံရဲ့အကျိုးကိုယုံကြည်တဲ့ဗုဒ္ဓဝါဒီမှန်ရကံနဲ့ကံရဲ့အကျိုးကိုယုံကြည်ကြတဲ့ပုဂ္ဂိုလ်မှန်တယ်များကောင်းတာလို့ရင်ကော
ี่ဥစ္စာဖြစ်ဖြစ်ဆုံးဆုံးလုံးလုံးလောက်လောက်ရနေကြတာနီးအလိုလိုလားအကြောင်းတရားကြောင့်လားဟဲ့အကြောင်းတရားကိုကြည့်လိုက်အတိတ်ကအကြောင်းတရားဒီအကုသိုလ်လားကုသိုလ်လားဟဲ့ဒါကြောင့်အတိတ်ကကုသိုလ်ကြောင့်ဒီကနေ့လူပုံလူပွားလည်းရသလုံးအိုးနဲ့အိမ်နဲ့တိုက်နဲ့စားနဲ့ရွှေနဲ့ငွေနဲ့ဟဲ့လားပစ္စည်းဥစ္စာဖြစ်ဖြစ်ဆုံးဆုံးလုံးလုံးလောက်လောက်မတောင်းမတမချောင်းမချာပဲနဲ့နေခွင့်ရတယ်ဆိုတာအတိတ်ရဲ့ဘာရဲ့တတ္တိပါလဲဒါကြောင့်မလို့ဩခိဏပုံညဒေသေနကာမရူပကတိင္ကတံဘဝကံတံပိသမတံပုဏ္ဏအာယံတိဒုက္ကတေအဲ့ဒါကကုသိုလ်ရှိသောအာလူဘောကြောင့်လူဘောနတ်ဘောလူစိတ်သိနတ်စိတ်သိအခုမရောလာရနေလားအဲ့ဒီအတိတ်ရဲ့ကုသိုလ်ကြောင့်ဆိုတာအတိတ်ရဲ့အဟောင်းကိုဒီကနေ့တို့ခံစားဆန်းစားနေရတာအတိတ်ကပြုခဲ့တဲ့ကုသိုလ်ကအဟောင်းလေဟုတ်လားဒါကြောင့်ပြုသူအတိတ်ရှိသူဟာနဲ့ပြောပါတယ်လေပြန်ပြောပါအောင်ဒါဖြင့်ယောဂီတို့ဘုန်းကြီးတို့ဒီကနေ့သိချင်ခံစားနေရတဲ့အရာဝတ္ထုတွေအဟောင်းခံစားနေရဒါကြောင့်မလို့ဒါကိုရည်ရွယ်ပြီးတော့ဝိတာခါကအဟောင်းစားနေတာပါလို့ဒီလိုပြောတာပါသူ့ကိုတိရစ္ဆာန်အဟောင်းစားသောတိရစ္ဆာန်ဖြစ်တယ်လို့ဒီလိုပြောတာဟုတ်ရဲ့လားဒါအတိတ်နဲ့ကောက်လွှဲနေတာနော်သူကအဲ့မှာယောဂိတို့ပြောခြင်းလို့အဟောင်းသာပုဂ္ဂိုလ်အစင်းကမရောက်ရှင်းမှုဆိုရင်ကုသိုလ်ကြောင့်ဖြစ်ပေါ်လာတဲ့အဲဒီဒုက္ခတိခန္ဓာကနေပြီးတော့မှဒုက္ခတိမှနေပြီးတော့မှဒီတဲ့မြင့်မြတ်တဲ့ဝိတ္တံသီရတဘုံစင်တံအရိယာပုဂ္ဂိုလ်ကြီးတွေဖြစ်ဖို့ဝါနိဗ္ဗာန်ရောက်အောင်ကြိုးစားချဖို့နောက်ကဒါနသီလဘာဝနာများကောင်းမှုအလေးလေးတွေဆက်လက်ပြီးကြိုးစားအထောက်ချဖို့မလိုလားလို့လားဒါကိုဒါနသီလဘာဝနာအမှုတွေမှာမိမ့်မြော့ပေါ့စားပြီးတော့ตายะตะเมสีวายอโจอปะอหมออจวาอตอกอสาอมูอยุริเนี่ยอไฉ่ก้มนี่มั้ยคืออะไรปกกติบาซ่าได้ปกกุละเฮ้นัตติเดเลตาได้ลูกบวชยมภิเดเลตาได้ลูกบวชอุตระกุรุเกหิอัลลมตะมะเทวตาวะเตติอัลลมตะมะนัตบวชยมบวชริเนี่ยตาได้ลูกบวชยะနေบายะอเปลีบาได้ตาได้ลูกบวชยะနေบายะအကောင်းဆုံးသောလူ့ဘဝမှာရပ်နေပါရဲ့တဲ့ခန္ဓာညာရောက်ဝိပဿနာသစ္စာအလုပ်ကိုဘာတလုံးမှသိွက်မရဘူးဆိုရင်ဒီပုဂ္ဂိုလ်ရဲ့ဘဝဒီအကောင်းဆုံးအရှုံးသမားဒီပုဂ္ဂိုလ်ရဲ့ဘဝဒီအကောင်းဆုံးပါတယ်လေဒါကြောင့်အကောင်းဆုံးအရှုံးသမားမဖြစ်စေခြင်းလို့ခန္ဓာပေါ်ဘာရောက်ဖြစ်နေတာလဲဒါကြောင့်ဘုရားရှင်ဘုရားမြတ်ကြီးကလည်းသိသိကြကြခန္ဓာညာရောက်ဖို့အကြောင်းနေမဟုတ်လားဟုတ်လားဇာယကံဘိကဝေ
มาตมาตัฏฐมะเปสาวิปัตติตาริอินนาอวุธะชิตาชิมิโลเยขันธาญาณยอกอลุกุลุละตะมะกวาตัวจะเลยกวยชิตาโรชิตะมิโลเอี้ยพะกะยอกมาอ๋องาจำมาเยไม่ก้องนองอ่ะจำมาเยก้องนองอ่ะดีขันธาญาณยอกอลุกิไม่ลุกแก่ลุกอวุงาเตกานิเสร็จแต่เวทนาริ นี่เสร็จปิติลาได้อาการจ้ะเวทนาเยဖြစ်ๆก็แลไม่มีขันธาเยဖြစ်ๆก็แลไม่มีโลภะโสดะโสโมหะโสดิเนี่ยนมัยอมโยญุฤทธิ์ขึ้นไม่มีก็ยกเกิดไปป่ะตาขึ้นนมัยเกิดสวยขึ้นมีขึ้นเนี่ยเตยอ่ะเนาะมั้ยสวยขึ้นเนี่ยสวยตะชาลาโลภะล่ะเฮ้โลภะนี่ตะชาลากั่นล่ะเฮ้ก็เลยโลภะอ่ะบ่าโลกั่นตาตะนี้เนี่ยปิติงาเนี่ยอายุกรรมกุญนี่ก็ กรรมนมัยย่อมเนี่ยย่อมไม่บานมัยแหละกรรมกรรมนมัยอ้าวดีกรรมนี่โลภะกรรมนี่วนะปอลาไปสรแล้วลบาเนติไปดาเปมะตวยยอดตะติไปดานมัยที่ขึ้นลาไปสรแล้วอาการจ้ะเนาะนี่ตรงนั้นลุบบลุบะเปียๆซ้องๆอ้นน่ะไอ้นั้นใต้เนี่ยด้านเนี่ยหนีไปတော့ ตีได้อาการจังว่าปิฏฐะชี้หาတော့มั้ยนมัยติชินลาบีဆိုတော့ဖြစ်ခြင်းမလားဖြစ်ပါဘူးအဲ့ဒီပိဋ္ဌာနမိဘာဖြစ်လို့ရှင်းရတာလဲလို့နေတဲ့အခါကျသေကံနိဘေကံကိန်းနေလို့လဲလောဘကံဘေကံကိန်းနေလို့လဲလောဘကံဆိုတာတရားမဟုတ်ဘူးတာသမီးနဲ့ပစ္စည်းဥစ္စာ၅ပြားအာယုံကာမဂုဏ်ကိုမခွဲနိုင်မခွာရဲဖြစ်နေတယ်ကော ตาตะนี้เนี่ยปิสุอุตตะ9ญาอายุกามกุมขวนน่ะมาขวนน่ะบาผิดโลแลขินโลบาผิดโลไม่ขวนနိုင်นะแลเตกันนี่ก็တော့โหตาล้ํามาดิตะมีล้ํามาเนี่ยยะเวยยกไปแล้วปกติล้ํามาเนี่ยก็แล้วบาผิดโลบาเลยขินโลพ่อก็เห็นล่ะตาตะตุตุมาตะมีตะตุตุมาบาผิดโลมานะแลขินโลขึ้นน่ะดิตะชาละล้อมาล่ะเฮ้ก็เลยตุเตกันนี่มาตะเราตะตุตุมาတော့ตุบากันเนี่ยตีတော့มาแล อเปยเป็นกุมมาเลยย่อตั้นไปแล้วจําเดี๋ยวบางตะคราวล่ะครับอเปยเป็นกุมมาเลยครับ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 
နတ်ဒီဘယ်နှစ်ထပ်လဲဟဲ့ကဲနောက်ကယောဂီတွေဖြစ်ပါလေလို့ဟင်နောက်ကယောဂီဘယ်ပြေတတ်မလဲဒါကိုအများတဲ့နေလဲအိမ်မဟုတ်ပါနဲ့ဟမ်သိကြတတ်တော့သို့မဟာရာဇိကာတာဝတိမယာမတုတိတာနေမန္တတိပရနိမိတဝတဝစီဘုန်းကြီးတော်ကကိုနေတဲ့အိမ်ဆိုတော့အချိန်လေးမမှတ်မိတယ်ဘုန်းကြီးလည်းကိုယ့်အိမ်ကိုမှတ်မိတယ်လို့ယောဂီလည်းကိုယ့်အိမ်ကိုတော့အဲ့ဘယ်နှပုံးလဲပြောကြည့်လားဟောခုလေးဒီကိုမပါသေးဘူးနော်ကိုင်းလိုက်ကြည့်တော့ဒါပဲအေးသူ့ရဲ့ကိုကိုယ်ကမမှတ်မိလားမှတ်မိလားဟုတ်တယ်ပဲနိုင်ငံခြားသွားတာစင်ကာပူမလေးရှားဘယ်နိုင်ငံသွားသွားဘယ်နှလနေနေနောက်ဆုံးရန်ကုန်ပြန်ရောက်တော့ခါကျတော့အတွင်းမှုကိုယ့်အိမ်ကိုပြန်လာအိမ်ကမှားဝင်နေလားကိုယ့်အိမ်ကိုတော့မှတ်မိနေတာပဲကြာကိုယ့်အိမ်ကြီးရောက်ပြီလို့တခြားလားအပယ်လေးပုံလားအဲ့တော့တဏ္ဍဝါရီအပယ်လေးပုံပြန်ပြန်ချရတာဘာကြောင့်လဲလို့မြင်ရင်ဒိဋ္ဌိကြောင့်ဘာကြောင့်မလဲအဲ့တော့ပုဏ္ဏအာရန်တိဒုက္ကတိကုဏ္ဏတပံဒုက္ကတိအပယ်လေးပုံတို့အာရံတိပြန်ချအောင်လေဒါဖြင့်ဒီကနေ့ဘုန်းကြီးတို့ရဲ့ဖြစ်စဉ်ယောဂီတို့ရဲ့ဖြစ်စဉ်ဘုန်းကြီးတို့ရဲ့ဘဝယောဂီတို့ရဲ့ဘဝဒီကနေ့သုတိဘဝရနေပြီမဲ့သိရင်ဒိဋ္ဌိတန်လန်းတာသိမှဆိုရင်ကိုယ်ဒီနောက်ကသုတိဘဝရလိုက်အောင်မဲ့လို့သေချာပေါက်ပြောလို့ရပါမလားဘာဖြစ်လို့လဲဆိုတော့ကုဏ္ဏတပံဒုက္ခတိအပယ်လေးပုံတို့အာယံတိပြန်ဆွဲချလိုက်ပုံတို့အပယ်လေးပုံကိုဘယ်သူကဆွဲချမှာလဲဒေဒီဘယ်သူကဆွဲချမှာလဲဆက်ယောဂီတို့သောတာပန်တည်ပြီးပလားဟဲ့မတည်သေးရင်ဝိနည်းမှာဘယ်သူရှိနေလဲ
ဒီရှိအပယ်လေးကိုအချိန်နဲ့မကြောက်လန့်ကြနိုင်လားဟဲ့ဘာတို့ရတတ်တယ်တော့ဒါဖြင့်အပယ်လေးပါးကလည်းစိတ်ချလက်ချလွတ်ချင်ပါတယ်ဆိုရင်ဘာတို့နာနာဆွေရမယ်ဒါဖြင့်ဒိဋ္ဌိပြုံးမှတယ်စိတ်ချလက်ချနေဖို့တင့်တယ်လို့မှတ်ပါဒိဋ္ဌိမပြုတ်သေးတဲ့မြတ်ယောဂီတို့ဘုရားတို့စိတ်ချလက်ချနေဖို့တင့်မလားဒါကြောင့်တတိထားကြပါတတိထားကြပါအဲ့တော့ယောဂီတို့ဘုရားတို့မှာ ယုံကြည်မှတ်တယ်နဲ့ယုံနေကြတာဒါရင်တမင်းနဲ့သွားရအစိတ်ကုန်နေကြဟုတ်ကဲ့လားတိလလောက်နဲ့ကတော့မသိနိုင်ဘူးငါငါတိလရှိနေတာပဲငါဝိရိယထုတာပဲဒါတော့မလို့နဲ့မသိနိုင်ပါနဲ့ဖယားရှိကိုရမြတ်ကြီးထားကြတာကတိလသမာဓိပညာသိက္ခာပနေရလဲသုံးရသိက္ခာပနေရလဲဒါကြောင့်တိလကိုလည်းလုံအောင်ကျူစားပါသို့တော့မသိနိုင်ပါနဲ့တိလလောက်ကလေးနဲ့သိနိုင်ရောက်ရွားတဲ့အတွက်ကြောင့်မလို့ကတ္တဗဗျာလက်ကမဟာသိက္
တို့ဖြစ်ဆုံးတာဘာသာဘုရားဘုမဲဆိုတော့မှလောင်းလေးလေးနဲ့တွားလိုက်တဲ့ညာလောင်းလေးလေးကလူလဲသွားရောတမန်မြက်ကလေးကိုဆွဲမိလိုက်ဆွဲမိလိုက်တော့အဲ့မှာတမန်မြက်ကိုပြက်ပြီးပါသွားတော့စိတ်ဆိုတော့မျက်စိတ်တည်းကိုဆွဲမိတယ်စိရင်ယဟန်တော်မြတ်မှာပါစိတ်သာပါတဲ့ဟုတ်လားအထွန်းဒါဝင်းနေမှာသိကြတထနော်အဲ့တော့ပါစိတ်အပါတဲ့အဲ့တော့လူဟုကအပတ်ပေါ့ဗျာမြန်မာလိုပြောအပေါ့အစားအပတ်ကလေးအပေါ့အစားအပတ်ကလေးနော်အဲ့ဒီအပေါ့အစားအပတ်ကယဟန်တပါးနဲ့တပါးတပါးကဥစ္စာပြီးအဖြစ်အဟံပါနေသဗ္ဗအပတ္တိအဝိကရောမိလို့ဒေသနာကျမ်းရဲ့ပြေပြောက်သွားတော့ဒါတပါးဟုတ်ပြီနော်အဲ့တော့ပြေပြောက်သွားတော့အပတ်ချက်ပါယက္ကနေသူဒီဧကစာရီတပါးရင်းဖြစ်နေတဲ့အတွက်ကြောင့်မလို့အဲ့ဒါနဲ့သူတရားကိုမင်းပြောပြောနဲ့တရားဖုတ်လိုက်တော့ပေါ့ဖျားပူးပြီးတော့ပြန်လာတတိုင်းတိုင်းနေတော့မဟာတိတ်တရားမှလည်းရှိလားတခြားလားခန္ဓာလားဟဲ့ခန္ဓာရှိမသိပဲနေမှလားသိမှလားသိမှပဲသိမှပဲဒါနဲ့သူ့ရဲ့ဘဝတက္ကံတစ်လျှောက်အော်ငါဒီတီလာလောက်ကလေးနဲ့တိတ်တိတ်ရောက်ရပြီးမနေသင့်ဘူးခန္ဓာညာရောက်အလုတ်ဖြစ်ပြက်နဲ့ကြိုက်တဲ့လူကိုလုံးရအောင်မှပါလားလို့မဟာတိတ်တရားသိရလားမသိတာကဝိသကြာကြည့်ပါမသိတာကမသိတာကအဝိဇ္ဇာသီလတရားတွေထိမ့်သိမ့်စောင့်ရှောက်ထားတာကသင်္ခါရကုသိုလ်သင်္ခါရကြီးပေါ့ဗျာသူ့ရဲ့သီလကလေးနဲ့သူตายရနေတာကဇဏဇလကလေးလှုပ်တော်ရောပေါ့ဆွဲလန်းနေတာကဥပါဒဇလကလေးနဲ့ဘဝမှာရုံးကလှုပ်ရှားခဲ့တာကဘဝအတိတ်ကြောင့်ရှင်းရဘယ်နှပါတော့ငါးပါးအတိတ်ကြောင့်ရှင်းရဘယ်နှပါတော့ဘာရလဲပြောအဝိဇ္ဇာသင်္ခါရကံနာဥပါဒံဘဝဘောကြရဲ့လားဟာတခါလေးကြားလဲယောဂီတို့ဘုန်းကြီးတို့များသောအားဖြင့်တရဝါလေးကခရိုင်နဲ့ပြောရင်သစ္စာလေးပါအမှန်တရားမသိတာကဝိသသာယတိစီးပွားရေးဆိုတာအကုသိုလ်တွေနဲ့အချိန်ကုန်ခဲ့တာကတပေါင်းရင်းတို့တသိမ်းညသာယတိစီးပွားရေးနဲ့ပျော်နေတာကငါသားငါသမီးငါတိငါဥစ္စာဆိုတော့ဆွဲလန်းနေတာကဒီဘဝကလေးပြည့်စုံဖို့အတွက်လှုပ်ရှားရုန်းကန်ပြောဆိုနေတာကအတိတ်ကြောင့်ရှင်းရမှာပါတော့ပြောပါရုံဒါကြောင့်ငါ့ကိုဘာအချင်းရတယ်လဲအတိတ်အကြောင်းချင်းရငါးပါအချင်းရဆိုတာအရင်ချင်းပါပဲဗျာအတိတ်အကြောင်းတရားငါးပါယောဂီတို့ဘယ်လိုအတိတ်ကမလုံလားလွတ်ခက်လားကုသိုလ်လွတ်ကြတယ်လဲသစ္စာသိလွတ်ခက်လားမသိလဲလွတ်ခက်တယ်လားမသိတာကသိလွတ်ခက်တာကကုသိုလ်လွတ်ပြီးဘုံပုံဒီဝါရပါရစေဆူတောင်းခဲ့တာကမရမနေနိုင်ဆွဲလန်းခဲ့တာကရအောင်လို့လုပ်ခဲ့တာကဟဲ့အတိတ်ကြောင့်ချင်းရဘယ်နှပါလဲဟဲ့ဒါကြောင့်လို့လဲသစ္ဆုတ်မှအကျိုးချင်းရဘယ်နှပါရရဘာလို့လဲပြောကြည့်ကြမအောင်အတိတ်ကြောင့်ချင်းရငါကအဝိဇ္ဇာခေါင်းကောက်ပြီးဘဝအတိပြန်ကြည့်လိုက်တိရက်ွက်အကျိုးတရားလားအကြောင်းတရားလားဘာသစ္စာလဲဟဲ့မသမုဒိယသစ္စာဆိုတာချမ်းသာကြောင်းလားဆင်းရဲကြောင်းလားဟဲ့ဒါကြောင့်သစ္စာမသိတဲ့အလုပ်ကြိုက်တာတွေချမ်းသာကြောင်းလားဆင်းရဲကြောင်းလားဒါကြောင့်သမုဒိယကဆင်းရဲကြောင်းသစ္စာကမှန်သမုဒိယကသစ္စာကကောင်းလိုက်တော့ဒါပေမဲ့အတိတ်ကအတိတ်ကြောင့်ချင်းရငါဘာသမုဒိယသစ္စာဆင်းရဲကြောင်းအမှန်ကိုလုပ်ရင်သစ္ဆုတ်ပံအကျိုးချင်းရဘယ်နှပါရရတဲ့ခန္ဓာငါဘာအကြောင်းလားအကျိုးလားဘာတက်စားလဲဟဲ့အမေချမ်းသာကြလားဆင်းရဲကြလားဟဲ့ဩဒါဖြင့်အတိတ်အကြောင်းချင်းရငါးပါးကြောင့်သစ္ဆုတ်ပံအကျိုးချင်းအခုမရောက်လာရတယ်ဘယ်နှပါးရ
ไอ้เราก็ขันธ์บรรพาลุเปียวยินไล่ซะยินโลยาเยล่ะอะลุลุยาနေดาล่ะอจ้องๆอโจปอดาล่ะเฮ้อ๋องาติสสะติอ๋อลุยามาบาล่ะงาติสสะไม่ติเด้ตะเนี่ยสยายช้องสิผิดนี่บาย่อลัดลุมหาติตะยันติยะล่ะเฮ้ไม่ติดากะဒီလိုနဲ့တိလာလေးနဲ့အချိန်ကုန်ခဲ့တာကငါသူ့တိလာလေးနဲ့သူ့ตายရနေတာကငါလောက်တိလာဆင်းနေတာဘယ်သူရှိသေးလဲစသည်အရဆွဲလန်းနေတာကဒီလိုနဲ့ပဲသူ့ဘဝကိုပုံပေါ်ပြီးတော့အဟုတ်ရှိထင်လိုက်တာကအဲဒီကြောင့်ရှိရမနှပါတော့အချိန်တန်သူ့ရဲ့ခန္ဓာကြီးဒီတိုင်းနေမှလားသိမှလားဟဲ့ဒီကံဒီလဲချက်လာရောဉာဏ်တော်များပြေတော့မယ်ဆိုတိလာကိုရှင်းရှင်းနေကြတိလာကိုရှင်းရှင်းလိုက်တဲ့အခါဘုရားတော်ဘုန်းကြီးနဲ့သမန်းမြတ်ကလေးဖြတ်မိလို့ပါစိတ်အဘကြီးသိနေတဲ့စကားကိုသူသိပြီ။တိတိဆိုတဲ့အခါကျတော့ဟာငါအဘကြီးတန်လန်းနေပါလား။ငါအဘကြီးတန်လန်းနေပါလားဆိုတော့မှအဲ့ဒီမှာဒေသနာရှားမယ်လို့အာယုပြလိုက်ပြန်လာလိုက်တဲ့ဧကစာရီတပါးရင်းဖြစ်နေတာ။ဧကစာရီတပါးရင်းဖြစ်နေတာနော်။ဒါကြောင့်မလို့တယောက်တည်းနေဆိုရင်လည်းအ ਨੇ စုံသောတာပန်ဖြစ်ခါရင်တော့ကောင်းတာပေါ့။ဟဲ့လားကိုရဲ့နှုတ်ရဲ့ကိုနှုတ်ရဲ့ကိုစိတ်နှုတ်စိတ်ကိုနှုတ်စိတ်တအားပါခြင်းနဲ့အကြောင်းတရား၆ပါးတို့ကြရင်လားအာဘမတင်တာရောပြလို့ရေအာဘမတင်အောင်အသက်နဲ့လဲချိန်သိနေတာကသောတာပန်လို့ရဲ့အိမ်ပါဗျာတိလမချိုးအောင်အသက်နဲ့လဲပြီးတော့တိလတရားကိုချိန်သိစောင့်ရှောက်နေတာဘာအိမ်ကလဲသောတာပန်လို့ရဲ့အိမ်ပါဒါကြောင့်ပုတုဇဉ်မှန်တပါးဒီတယောက်ချင်းနေတာဟာနည်းနည်းသတိထားစရာအချက်ကလေးဆိုတာကိုဒီနေရာမှာသဘောပေါက်ပါတယောက်တည်းနေပြီးတော့မှရောပြီလို့ရေတိလသမารီပညာကိုဖြည့်စရာနေနိုင်ရင်တော့အလွန်မတန်မှကောင်းပါလေမနေသေးခြင်းလို့ပြောတာမဟုတ်ဘူးနော်ပုတုဇဉ်ဆိုတာကအလွန်မတန်မှဖြူဖြူစင်စင်တတ်နိုင်ရှိစေနေနိုင်မှုအလွန်မတန်မှခဲရင်ပါလေအကယ်၍ညှိသွားရင်ကိုယ့်အတွက်မနေနိုင်လားနေနိုင်လားဒါကြောင့်ပုတုဇဉ်မှန်တယောက်တည်းနေတာတော့စဉ်းစားရမယ်ဟုတ်ကောင်းရဲ့လားအေးဒါကြောင့်မလို့အရှင်မကတ္တဗကြီးတို့သူပြန်တောက်တည်တယ်တောရတောက်တည်တယ်ဆိုတာကဟောကယဟန္တာဗျာဘောကြတယ်လားကိုကပါတော့ကုတုဇဉ်ဗျာအရေးကြုံသီလချက်ကဒေသနာပြမဲ့ယဟန္တာမှာမရှိရင်ကိုကုတ်ကုတ်ဆတ်နဲ့ကိုဒုက္ခရောက်တဲ့အခုဒီမှာကြည့်သိတာယဟန်ဘုထွင်ဒါဝိထုဇာလနဲ့မရှိလားရှိနော်မှတ်ကြည့်ငါသီလကြီးချုပ်ခဲ့ပါလားငါအပါတိတန်လာနေပါလားနောက်တရနောက်တဆိုကုတ်ကုတ်ဆတ်တိလအပေါ်မှာနောင်တာကုက္ကုဆဖြစ်တာကိုဝိနည်းကုက္ကုဆလို့ခေါ်ပါတယ်။ဝိနည်းကတိလတရားကုက္ကုဆကနောင်တာ။အဲဒီမှာဘက်ကနဲ့လဲသိလဲသိရောရှိစမ်းအဲ့ဒီရေထဲမှာရှိတဲ့သမန်းမြတ်ကိုစွဲပြီးတော့သိလဲသိရောဧရကပတ္တနဂါဖြစ်။ဘာဖြစ်တော့ဧရကပတ္တနဂါဖြစ်။မသိခင်ယဟန်ကြီးသိတော့နဂါကြီးဖြစ်ရဲ့။ခန္ဓာပေါ်ပါရောက်သွားလို့ပေါ်လာတဲ့နောင်တဝိညာဉ်ကကုသကြီးကိုဘာနဲ့မဖြတ်တတ်လို့လဲ။တဖျားရှိကိုယ်တော်မြတ်ဟောခဲ့တာကသီလ၊သမာဓိ၊ပညာ၊သိက္ခာတရား။သီလကိုသာအမောပြင်ပြီးတော့သမာဓိနဲ့ပညာကိုဘေးမဲ့ပေးထားတဲ့အတွက်နောက်ဆုံးဒုက္ခလာလာရောက်ပါပြီ။တို့ကြရင်လား။ဒါကြောင့်ယောဂီတို့သီလကိုလည်းလုံအောင်ထိမ့်ပါသမารီလေးလည်းထူထောင်မှဖြစ်ပြက်နဲ့ခိုက်အောင်လည်းကြိုးစားပါလို့လေးစားစွာဒီနေရာမှာတတိပေးလိုက်ပါလေ။အားလုံးတို့ကြရလား။ယောဂီတို့၅ပါးတိကလုံရလားဟဲ့။မှန်မှန်လေး။မှန်မှန်လေး။ယောဂီတို့၅ပါးတိလလုံရလား။ဒါအခုမှဝန်ခံရတာဗျ။ဟမ်။ဟိုမှာ229တော်တဲ့ကတပါးလေးကျိုးသွားတာနဲ့ဘာဖြစ်သွားလဲမသေးခင်ယဟန်ကြီးသေတော့မသေးခင်သေတော့229တို့ကအများကြီးကျိုးလာတာတပါးတည်းလားယောဂီတို့၅ပါးတိလလုံကြသလားဒီတမ်းမျိုးနဲ့ပဲရလုံသလားတီကောင်လောက်တော့သေကြတယ်ဟုတ်တယ်တီကောင်လောက်တော့သေကြတယ်ဗျာအမေတို့ကလည်းဘုရားသားကြောင်းတဲ့လေးနဲ့ဥပုသ်တင်လာပြီးလာွယ်လေးနဲ့အတူရင်မှုယူပါလိ။တင်းတိမ်နေကြတာတို့ကဓမ္မတွေမရှိလားရှိသလားဟဲ့။မတိတိမ်ကောင်းတာနဲ့ဘာလို့မကြလဲ။မတိရှာလို့ပါ။ဒါကိုသိအောင်ဖော်ပြပေးရမှာကသူရဟန်းတန်ခါးတွေရဲ့အလုပ်။ဟုတ်လားအစွန်။
ဒီစာပေတဲ့တင်လာတာဒီတကားသမားတွေကိုအတိညာများကြည့်ပြီးဖို့ပြန်အလိုရှင်ရှင်လားလူအယင်ဘာလို့ရမလဲရှေးရတိလာလောက်ွယ်လုံးကြုံတဲ့ဟုတင်တဲ့ယုံညာမနေရသိချာရွယ်လက်မနေနဲ့အသိချံပြီးတယ်မတင်နေကောင်းတော့တရားငါပါဘုရားဟောပြီတာဟုတ်လားတယောက်ကွယ်နေနိုင်တဲ့ဟုတော်ရကြောင်းဝင်နေနိုင်တဲ့ဟုတင်တဲ့ယုံညာမနေရ ไอ้จําไม่ได้เตยเอาแค่นี้ไหนน่ะซะตลอดเลยไม่ได้มาเลยนอกสมัยก็ตลอดไปแล้วอนาคันเวตีนี้กวยหุอนาคันตีนออกมาเลยอนาคันเวตีนี้กวยหุตีนได้ยุ่งยากมันเนี่ยใส่ชาอยู่แล้วมันนี่เนี่ยบาจําได้ก็เลยอะไรจําได้อนาคันตีนออกมาตกตะวะตะงาปุมาขันน่ะเพิ่งมั้ยครับขันน่ะยะเย็นบาเปียมาเลยเตยมาแค่จ้อง พระญาติก็บอกว่าอนาคันเวตีนี้กวยติ้นเต็งอยู่เนี่ยมันเนี่ยสิทธิ์ชาอยู่แล้วมันนี่เนี่ยอติจันนี่ดิอนาคันตีราวก็ไม่ตีเลยมาเนี่ยสุดาก็พระเตยไม่ได้ติ้นเต็งจ้องสอดอยู่ในเต็งเต็งตีลาสอดในเอาเนี่ยเต็งเต็งตมตะปวายอยู่ในเต็งเต็งทิสสาเตยะนายอยู่ในเต็งเต็งทิสสาเตยะฮอดอยู่ในเต็งเต็งชี้แจงอยู่ในเต็งเต็งนี่ล่ะฮะพระอาบ่มีไม่มีไม่มีได้หูชื่อว่าชื่ออะไร ถ้าจังโยคิดว่าทานะเล่นลึกมาศีลเล่นผิดไปมิตรตมตะเล่นวาญญาบาปุตตะบาตลอดไม่ติดได้มั้ยนะขันธ์บาบาย่อมนะครับขันธ์เนี่ยย่อมลงแล้วผิดแปลกเนียนลงแล้วไม่ติดได้มั้ยนะฮะผิดแปลกมองออกสิจุษาบาผิดแปลกมองอยู่แล้วไม่ติดได้มั้ยนะผิดแปลกอสงเนี่ยญาณนี้ไม่พอปองบาลุว่ามั้ยนะจุษาล่ะเสร็จเดียวนี้ต้อดาบันตีเองแล้วไม่ติดได้นะสังฆาตกันที่อ๋อจุษา สังฆังที่เองแล้วไม่ติดได้นะอนาคันที่อ๋อสัจจุสาอนาคันที่เองแล้วไม่ติดได้นะยะหันดาที่อ๋อสัจจุสาล่ะရှင်းရှင်းล่ะธรรมะก็เลยโอนาติสัจจีไหนเอตัวเลยมั้ยลูกสมเพชรป่าရှင်းว่าရှင်းล่ะโหมาจีเนี่ยไม่ติดได้ยะหันเนี่ยเตยတော့บ่พะยะโหลนกายีเนี่ยล่ะไม่ติดได้ก้องนั้นแหละงาไม่ติดได้ก้องนั้นแหละติดได้ดีล่ะบาล่ะลูกตั่วเนี่ยลูกติยะล่ะไม่ติดล่ะกา ไอ้หลุ่มเนี่ยอาชิงกุณากะตุหลุ่มเนี่ยตุตายานิกากะซวยละนิกากะพี่หาเนี่ยบัวเอาก้องแท้พอไล่กากะเตเจ้าชื่ออะไรบ้างชนะเจ้าล่ะเสียเจ้าล่ะไม่ติดกันยันนี่ตีรอนกาดิรอขานะบัวเจ้าล่ะชูล่ะบาติสสะเลยตาสิงสาพาสิงสานกายี้ชื่ออะไรเสียชูยี้อ่ะ นะพยาพุ่นเนี่ยการจะพยาเนี่ยได้ยัดขึ้นไปเลยเนี่ยพยาเนี่ยได้ไล่ไปจนพยาว่าได้พยาก็ตุนายะไปไม่เลยเว้ยเจียนเนี่ยปกปู่ฤทธิ์ชุดตั้งဝင်ทัวไปเนี่ยตุติต้อดาบันตีขึ้นยายะล่ะอี้อริยะผิดขึ้นตุยายะเย็นล่ะไม่ยะละไม่ยะละတော့พยาก็เปลี่ยนไปตุชอบเลยရှင်เนี่ยได้ไปတော့ก็ไนบันอย่างจองเตียเลยหอบไปบ่าวพยาเฮ้อีตะกัปปะเม็งน่ะไนบันหลุจินุล่ะมะมะเม็งต้อดาบันตีจินุล่ะกั่วมะมะเม็งต้อดาบันตีจินุล่
ဆိုတော့သူကဘာဖြစ်လို့လူ့ဘဝရအောင်ဆုတောင်းခိုင်းတာယောဂီတို့ကနောက်ထပ်လူ့ဘဝရရရတယ်လို့ဆုတောင်းတာဘာဖြစ်နေလို့စဉ်းစားစဉ်းစားလက်နှင်းကိုဘလို့ကြည့်အကျွေးကိုနှစ်သက်တော့ကုန်တယ်မိုက်နဲ့တွေ့တယ်ဟုတ်ကဲ့လားကုန်ရောင်းကုန်ဝဲလုပ်တယ်အဝဲလက်ဝဲလက်ကလာတယ်ကုန်နေယူတယ်ချက်ချင်းငွေချပေးတယ်အဲ့ဒါကိုဟာအေးစစ်ရပါတယ်အချွေးထားမှာအေးစစ်ရမှမပေးတော့စဉ်းစားလက်ငင်းပေးတာကိုသူပါဆိုင်လာလေအချွေးချိုင်အဲ့ဒီကုံတယ်မျိုးကိုပြောရင်လိန်မာတော့ကုံတယ်ပြောမှာမိုက်တော့ကုံတယ်ပြောမှာအခုယောဂီတို့ကိုလူပုံလူပွားရနေပြီနိဗ္ဗာန်ရောက်ဆုံးတည်းရလက်ငင်းလုံမယ်ဆိုမရောက်လာရနိုင်ဘူးအဲ့ဒါကိုနောက်မှလုံမှလုံရှေ့မှလုံမှလုံဟမ်တချို့များသူတောင်းကိုဆိုသည်နောင်ပွက်လက်တံတော့လာပြီနောင်ပွက်လက်တံတော့အရိမတရားမြတ်စွာဘုရားကိုကြာငါးခိုက်နဲ့အရင်ဆုံးဖူးတွေ့ရပါလို့ပြီဟဲ့ကတောင်းတာဟဲ့နောင်ပွက်လက်တံမြတ်စွာဘုရားကိုအရိမတရားမြတ်စွာဘုရားပါလိအခုတာနာကွယ်ပလားသစ္စာတရားတွေကွယ်ပလားနိဗ္ဗာန်ဆောင်တရားတွေကွယ်ပလားအမေကျော်ဒွေးတော်လို့
Jadi ni banyak orang luar macam lupa macam lupa ni. Cao tau ngah bila macam lupa cao ni dah lupa macam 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 ยอกเค้าเนี่ยรู้แต่กุตุกองนี่แหละสรุปเนาะนาวโคละจ่าอะไรไม่ได้อ่ะพญาเนี่ยแหละไม่ตุยปุ๊บลูกบ่นี่ไม่สรุปบ่ตุยจริงเลยสิบาดิแหละสรุปยายยะเด้อล่ะเนาะตุยแหละเค้าเนี่ยรู้ดีบ่ว่ามาชิ่บแหน่ไก่อ๋อไม่ลุกท่าได้ด้วยตุยแหละสรุปยายยะเด้อเราต้องละมาเนาะพ่อนี่ต้องละมากูเนาะเอาไปแล้วเลยสรุปสรุปยายยะล่ะตุกกุตุตระตุให้ตุกันเด้อเบลุต้องๆติดเด้อล่ะอ๋อ พ่อนี่โดนเนี่ยเนี่ยกูมีกูฝากกูเนี่ยเจตุศีลนี่สรุปยายต้องไหนไล่ต้องหรือยาบ้างนะเบ็ดติดเต็มเลยเนี่ยถ้าจะบอกอย่างตรงๆท่านเนี่ยสรุปยายต้องหนาบุรอจบยังไงไปดูต้องหนาจบยังมาแล้วต้องหนาจบยังดีกว่าชิดเนี่ยไม่ไก่ไปเนี่ยน้องอะไรไม่ได้อะไรเนี่ยตุ้ยเลยสกัดส่วนไม่ตุ้ยเลยสรุปต้องหนาบ้างสรุปต้องหนาทำไมเจตุศีลมันต้องหนา พ่อนี่เราเนี่ยกันไล่ต้องรู้ต่อมั้ยล่ะเขาอยากพ่อนี่เราเนี่ยกันไล่เจ้าลูกจ้าบ้างมั้ยล่ะถ้าจะพ่อนี่เราปฏิกูตันเนี่ยป้ามันไม่ได้เอาอะกูอะก็พ่อนี่ก็ยกไปดูเปียวดาล่ะเสียร้อยฮอดากูเปียวปะดาล่ะงารู้ก็งัดตุ้ยลูกกันนาเรกว่าสุดยังไม่ดูนาล่ะพ่อนี่เจอเราเหมือนกันสรุปยายต้องมาเลยลูกพ่อนี่นะ อีกแต่จำเลยยกเลยชุดเจ้าเวียนเย็นอากูไปสุดมันเลยขันได้ยังลูกก็ลูกไม่เอาละถ้ากูไม่ลูกไปเนี่ยตายตั้งยี่สิบวันเนี่ยเชิงกูตายตั้งยี่สิบวันเนี่ยเชิงกูนั่นแหละก็จะรู้อาชีพยาขันนั่งมาดูกันสักชุดเดียดยัยลูกตุ้มเนี่ยละมันมีนาคามันมีแม่เนี่ยอากูไปสุดมันบอกว่ามาไปยกเลยมันมีนาคาบุรุษเวียนซ่าตายตั้งยี่สิบวันเนี่ยเชิงกูนาคาเป็นข่าระที่จะได้ตายตั้งยี่กูอันมา การมีขันงาบมติได้ก็จะเช่นนั้นเช่นนั้นเลยกันนะส่วนนั้นเนี่ยการที่มีสิ่งใดเนี่ยเช่นกงอารมณ์ที่ส่งนี่ละก็เพราะว่าประสบการณ์เจ้าเชี่ยบันบาร์ดูที่ว่าการที่มีสิ่งใดเนี่ยเช่นกงนี่จ้าละเจ้าเชี่ยบันบาร์เลยคุณดูแลเดียวแต่นะแต่เจ้าเชี่ยงาบจะอุปสมบทเจ้าเชี่ยบันบาร์ยา ยันนี่ลูกชายนี่เป็นยังยงกันเป็นยังพี่อ๋อส่งนี่เป็นยังพยายามอาลุงดูดีเลยเว้ยแต่สุดบ้านเจ้าเชี่ยเป็นบ้าเด้อไก่เจ้าเดียวยงดงดงดงนั่นนกเส้นนี่ละก้าแต่น่ะทำไมเลยยี่มาลิลูกเขมานอโกลูกเขมานอซาดีอาเดียทำไมเลยพิจารุสบอทาบานอสวยแลนนี่ละก้ายงดงดงดงนั่นพี่อ๋อส่งนี่ละก้าอ๋องาดาดีนั่นละเชิงกงนี่ลูกเชี่ยกุ๊กขันนั่นยังอาลุงดูดีลุยไม่ยอมเก็บบ้านนั่นไม่ติดเว้ยเนี่ยตายแต่ยี่สิบวัย อ่าที่เป็นพระทุกข์มันไม่ตีหรอกเข้าใจแล้วไม่ตีได้เดี๋ยวมาดีตายตอนนี้สิวัยกุฎอาคุฎอเยรีเล่าเนี่ยเว้ยเชิงกงนี่ละก้าเป็นขาระไม่ตีมาละประสบมาละประสบมาเจ้าเชี่ยบันบาร์ดเอาแล้วประสบมาเจ้าเชี่ยงาบันเนี่ยเชิงกงก็ลุตีดันนี่จ้าละดีตาดีมีดีอะไรล้อมันเนี่ยตีดอกอาหนึ่งไปจีเข้ามาเลยไปดันหนึ่งไป อ่านไม่ถึงมาเลยไปจากกูจุดชิดขึ้นมาแล้วมันยิ่งเช่นเลยปฏิยารมเลยที่ยารมเลยคือว่าดีบกุยเตี้ยเจียงอายุหรือเป็นชิดเจียงตีนั้นนี่มาเลยยี่ชิ้นนี่มันนี่อาจจะลุกจะเอาละจ้าละยี่ชิ้นนี่จ้าดีก็เตี้ยมาแล้วมันเจ้าเป็นเดียวเจ้าตีละเปลี่ยนตีละแล้วแม่ตีละไรก็ใช่ไหมแม่ตีละไรเนี่ยตัวใจละถ้าเนี่ยตัวใจตัวนี้สวยเนี่ยบาลูกเกลือเนี่ยเชิงกงไงเดียว อันนั้นเจ้าเปียมากองนากองนะแกได้เจ้ามาแล้วไม่ได้กับเจ้าไปนั่นมันนี่ก็บาปเยอะแก่กูขันนากูติดขึ้นในสวรรค์เนี่ยพวกกูตีมาลุตียามเลยเจ้าตีตียามมาลุตียามเลยมันนี่สารุตต้องอยู่พยามาห้องนะชิ้นไหนเนี่ยเจ้าเจ้าแล้วเนี่ยตีอะไรพวกกูเลยเป็นอะไรเนี่ยเลยเป็นอะไรเนี่ยเลยเนี่ยเนี่ยมาห้องละห้องกันละเลยเนี่ยมันติด ตาดูเนี่ยดูสุดละงาเดียวอายุกำลังขึ้นในสวรรค์ตีบาดีได้เลยเจ้าตีนี่กูเหยียดขันดาวขึ้นในสวรรค์ตีบาดีเลยเจ้าตีก็มีย้อนกลับไปดูอกุศลีดังขันดาวเป็นบาด
အခုတရားနာနေတာခန္ဓာဘယ်ဘာနဲ့လဲကဲတဏှာကြီးလေးတရားနာတဲ့အချိန်ပြန်ကြည့်ခန္ဓာကိုအောက်ပိုင်းမှာလေအောက်ကလက်စွပ်နဲ့ကလည်းအမားအချိန်30ရှိတဲ့ခန္ဓာကိုနဲ့ပြီးပြီးတော့ထိုင်တာထိုင်တာကခန္ဓာကိုယ်ထဲမှာလေနာတယ်ထုံတယ်ရှင်းတယ်ကြိုက်တယ်ခဲတယ်ဆိုတော့ဝေဒနာလေးမပေါလားပေါလားပေါ်တယ်နော်ကောင်းပြီတဏှာကြီးလေးတရားထိုင်တာကမှဒီဝေဒနာလေးပေါ်သေးတယ်ဆိုရင်တချို့တရားကိုယ်တိုင်စသည်အပြင်ဟင်အဲ့ဒါတည်းမှာလဲနေတာမရှိလားရှိလားဟာအပ္ပခုံကနဲ့အပူကြီးကပြန်နေတယ်မှာအပူလုံးတွေကကြွလို့ကြောမှာအနာတွေကပေါက်ဒီကြားထဲမှာမလုံမစားတော့အကျော်တွေကဆိုင်အကျော်တွေကစွဲပြင်းဒီစံသေခံဒီမှာဒုက္ခဝေဒနာအကြီးကျယ်မလောက်လားလာမလားလာမလဲလာမလဲအခုချိန်ကတည်းကခန္ဓာဉာဏ်ရောအလုတ်မလုတ်ထားတဲ့ပုံကတေဇာနည်းကြတဲ့ပေါ်လာတဲ့ဒုက္ခဝေဒနာကိုသူရှုနိုင်မလားမရှုနိုင်တဲ့အခါကျတော့ဝေဒနာတစ်ချက်ဒေါသတစ်ချက်ဝေဒနာတစ်ချက်ရှုစားဝေဒနာကဆက်နဲ့ကုန်လေငါမှဖြစ်မှဖြစ်ရမယ်ဝေဒနာကဆက်နဲ့ကုန်လေငါမှဖြစ်မှဖြစ်ရလိမ့်ချင်းခေါင်းကိုက်ခြင်းတိပါလေဗျခေါင်းကကိုက်ကိုက်တဲ့ကောင်ကိုယ်လည်းနာတယ်စိတ်လည်းနာတယ်ဒါကြောင့်ငကုလမတနဲ့ငကုလပိတာကိုဘုရားရှင်ကိုယ်တော်နဲ့ကြာပြောတာကိုယ်သာနာ၍စိတ်နာကိုပြောပါရလေကိုသာနာ၍စေနာဆိုကိုသာနာ၍စေနာဆိုလည်းဝေဒနာတွေပေါ်လာပြီးမှလည်းဝေဒနာကိုဉာဏ်ကလေးနဲ့ဖြစ်ပြမြင်အောင်ဘာတနည်းစက္ကနဆိုတာဝေဒနာအဲ့ဒါလည်းရှိတာမရှိတော့ပါလားလို့သူကကြည့်တာလေဉာဏ်ကားပြီးဝေဒနာတစ်ချက်ဉာဏ်တစ်ချက်ဝေဒနာတစ်ချက်ဝေဒနာတစ်ချက်အဲ့ဒါကလည်းရောက်လို့နေချင်းညာတင်ရမလားလေးချင်းယူရမလားအဲ့ဒါကိုဘာတစ်ခုမှမလေးချင်နိုင်နဲ့ဒီတိုင်းနေပါလို့သင်္ခါရဝေဒနာတွေတက်လာတဲ့အချိန်ကဝေဒနာတွေတိုးလာတဲ့အချိန်ကြမှာသွားပြီးတော့မှဝေဒနာကိုနိုင်အောင်ကြော့အောင်ဖြစ်ပြမြင်အောင်ရှုကျင်ပါလေဆိုလို့ရပါအောင်လားတစ်ချိန်ကဆရာသမားတွေကခန္ဓာညာအလုံးလုံးပါတော့ခါနာကလေးဒူးနာကလေးခေါင်းကိုက်ကလေးဟမ်နောက်ကျောတက်ကလေးကြီးပေါင်းတက်ကလေးနဲ့ဖိုင်းနာကလေးနဲ့အမျိုးမျိုးရှောင်လွှဲခဲ့တယ်ဗျသင်္ခါရကမှဘိုင်းပိုင်းကြာရတော့တာပဲဟမ်ပေကံဤကြိုင်ဝေဒနာကင်းသင်မလားဝေဒနာနဲ့သင်မလားဘာဝေဒနာလဲဟိဒုက္ခကိုဝေဒနာဘာဝေဒနာလဲဟိမထကုတ္တနာဤတရားနာတော့ဝေဒနာတွေမပေါ်လားပေါ်လားဒါကြောင့်ဘုရားရှိခိုးတော်နဲ့သိချပြောတယ်အခုတရားနာနေတဲ့အချိန်မှာဖြစ်တဲ့ဝေဒနာမျိုးပေါ့နော်ဒီဝေဒနာကိုအပုံတစ်ပိမ့်ပုံလိုက်အခုနာနေတဲ့အနာနဲ့တစ်ပိမ့်ပုံလိုက်သေးကံဒီဝေဒနာကိုတပုံတော့မမြင်ဘူး။သေကံဒီဝေဒနာအခုဝေဒနာနဲ့ပုံပြီးတော့ပါလေ။ပြင်းတယ်။အခုတဲ့ပုံပြီးတော့ပါလေ။ဒါကြောင့်မလို့သေကံဒီဝေဒနာရဲ့အစတရားရဲ့တစတော့မရှိဘူးလို့ဒီမှာထား။တော့ကြရဲ့လား။ဒါပြင်းတို့ရကလည်းမှာပြန်ကြည့်ပါ။ကိုယ့်ရဲ့ခန္ဓာကိုသိခင်နဲ့ဆွဲလန်းပြီးတော့မှကာယမစ္ဆေရဝေဒကုတ်ခန္ဓာကိုယ်ကိုနာမကျင်မကြိုက်မခဲမကြောက်နေတာဒီခန္ဓာကိုယောဂီတို့တတ်တာရှင်တဲ့အဖြစ်ပေါင်းလားအဲတေခဏကြီးကတော့ဝေဒနာကင်းတယ်မလားဝေဒနာနဲ့တင်ပါလားအဲ့တော့ဝေဒနာတစ်ချက်ဒေါသတစ်ချက်ဝေဒနာတစ်ချက်သူဘာနဲ့တည်တော့မှာလဲဒေါသကကံဒေါသကဝေဒနာကကာမနမိတ်ဝေဒနာကကာမနမိတ်ဆိုဒီဒေါသကံဖြစ်ကြောင်းရှင်းမလားခန္ဓာကစက္ကလနဲ့နာလာရောအမလီငါမှဖြစ်မှပြန်လိမ့်မယ်ဒီဒေါသအလိုလိုဖြစ်လာလားဝေဒနာကြောင့်ဒါကြောင့်ဝေဒနာပစ္စယတဏ္ဏအခုတော့ဒေါသဆိုတော့ဝေဒနာပစ္စယဒေါသဒီလိုကောက်ရှင်းမလားဒုက္ခဝေဒနာပစ္စယဒေါသဒုက္ခဝေဒနာပစ္စယလောဘလောဘပေါ့ဗျာဘောကြရင်လားအေးဥပ္ပခဝေဒနာပစ္စယမောဟမောဟဥပ္ပခဝေဒနာလာတော့ဘာမှမသိဘူးမောဟဒုက္ခဝေဒနာလာတော့ตายရသွားတယ်လောဘဒုက္ခဝေဒနာလာတော့မရှိမနာဖြစ်တယ်ဒေါသဝေဒနာတွေကမလာပဲနေမှာလားလာမှာလားသေခံဤဒုက္ခဒုက္ခဥပ္ပခဝေဒနာ၃မျိုးတဲ့ကဘယ်ဝေဒနာလာမှာခင်ဗျာဟဲ့ရရပြောဘယ်ဝေဒနာလာမှာလဲဟုတ်ဒုက္ခဝေဒနာလာရင်ဘာဖြစ်မလဲဒေါသဘာဖြစ်မလဲဒေါသကတိဒေါသပါဒဟုတ်လားသောတုပါဒံဒေါသနဲ့ဆွလန်းလာပြီပြီးတော့ဒေါသအုပ်စုတဲ့ကံတောက်ခေါက်ပါဟုတ်လားတောက်တဲ့ခေါက်ညီအောင်ဖြစ်ရှင်းလားလို့လားမရှင်းလားလို့လားဟဲ့
ဘသူကမချိန်နှံ့နေတာလဲဝေဒနာဘသူကမချိန်နှံ့နေတာလဲဘောဆိုင်လားဘေးကဘလောက်ပဲပြုစုပြုစုယူရယူရဘလောက်ပဲဖိမဖိမတကယ်တော့နှိမ့်ဆက်နေတာကစက္ကန့်နိုင်ဘဝင်မချာညအေးရင်အချိန်ချင်းပြတ်ခဲ့ရပြီဘသူရဲ့လက်ချက်တော့ဝေဒနာရဲ့လက်ချက်ပြောပြတော့ဝေဒနာနဲ့ကျင်းနေတာလားဝေဒနာနဲ့နေနေတာလားဒါကြောင့်တဟဝတ္တဒသနာတဲ့ကိုယ်နဲ့အတူနေတဲ့ဝေဒနာအကြောင်းကောင်းကောင်းသိအောင်လုပ်ဆောင်ပါလေသူကဒီတိုင်းနေမှာလားနှိမ့်ဆက်မှာလားအခုပြိုင်ကမှအလုံးမလို့သင်္ခါရကြသိမလားမသိတော့ဝေဒနာကမသိတော့သူကတစ်ချက်နှိမ့်ဆက်လိုက်တဲ့အမလီဒေါသဝေဒနာတစ်ချက်ဝေဒနာတစ်ချက်ဒေါသကပေါ်ရင်ဘာမှပေါ်မနောမှာပေါ်ဘယ်မှာပေါ်အဲမနောမှာပေါ်တဲ့ဒေါသတခြားလားကြံ့လားဟဲ့ဒေါသကကြံ့ဒေါသကဝေဒနာကကာမနမိတ်ကံကာမနမိတ်သောတာနဲ့တည်ငရဲ့ပြေမတာနဲ့တော့ခုနပြတာဖြစ်တယ်ဘီနော်အခုရဲပလိုက်တော့သောတာနဲ့တည်မသွေရောက်တာသိဟိုမှာငရဲ့နမကြီးတွေထင်ပြီမြင်လာပြီဟမ်ကြောင်ပေါ်ပြီနော်ငရဲ့ခွင်းနဲ့လိုက်တယ်ဟာလွတ်မလားဆိုတော့မှငရဲ့တမန်တော်တက်ပြေငရဲ့တမန်လည်းစူးနေတယ်ကိုတက်တဲ့ကျတော့သူ့ရဆောက်ထိုးဆောက်ထိုးတော့နောက်ကခွေးကြိုက်တယ်ဆိုင်စူးစူးကတော်သေးဆိုတက်ပြေးအဲ့ဒီစူးတွေကလည်းတန်လေးလောက်ရှိတဲ့စူးတွေကလည်းအသားကိုထိုးထိုးချလိုက်တာဘာကနဲ့ဘာကနဲ့အသားတွေပက်ပက်ကြအောက်ကငရဲ့ကိုရစားဟိုအပေါ်ရောက်တဲ့အခါကျတော့ငရဲ့သားကတင်မုတ်နဲ့ဆောက်ကြည့်စမ်းဩတင်မုတ်သူကလည်းဆိုင်တော့စူးစူးကတော်သေးအောက်ပြန်ဆင်းမဲ့ဆိုတော့စူးတွေကထောင်းစူးရထောင်းနေပြီဟင်အာအဲ့ဒီမှာတခါလဲအောက်ဆက်အောင်စင်းလာလို့ကတဝက်လာကြတာကတော့ကပြန်တည်းဒီလုံနဲ့ခံနေရတာသူ့ရဲ့ဇုကနဲ့ဇုကနဲ့ဇုကနဲ့တော့အသားတွေကပဲ့ပဲ့ချာအောက်ကခွေရသားဟာတကလည်းလှန်နေသူ့သူ့ထိုးတဲ့ဒီလိုဆောင်းနေတိမ့်လိုက်အောင်နိုင်ရောက်တာကခွေဆွဲလို့ယုံလိုက်သူကိုယ်တိုင်တွေ့နေရလားအာယုံမြင်နေရလားဝိနကဘဒုရဲ့သတ္တိတောတန်နဲ့လေမတွေရောက်တာသည်ဘာနမိတ်ကြီးဖြစ်နေလဲငရဲနမိတ်အဲ့ဒီငရဲကဒေါသကိတိတည်တဲ့ပုဂ္ဂိုလ်မရောက်ဘဲနေမှာလားရောက်အောင်အဲ့ဒီရောက်ရမယ့်နေရာကိုဂတိချွတ်တည်မြင်နေရတာကနမိတ်ပေါင်းလိုက်တော့ဂရိနမိတ်အလိုလိုဖြစ်တာလားဒေါသကံကောင်းမလေးအဲ့ဒီဒေါသကံကလည်းသိမ့်မှဖြစ်တာလားမသိခင်ချွတ်ဖြစ်တာလားဟဲ့အဲ့ဒီဖြစ်လာတဲ့ကံဒီနိဗ္ဗာန်အကျိုးပေးမှလားဘဝအကျိုးပေးမှလားဘာဘဝလဲငရဲဘဝဘာဘဝတော့ဘဝကိုအချိုးပြတာမှန်တယ်တခြားလားကံလားဟဲ့ဒါကြောင့်ဘာဘဝလဲတော့ကာမဘဝဘုရားရဲ့လားဘဝကိုအချိုးပြမဲ့ဒေါသကငရဲဘဝကိုအချိုးပြမဲ့ဒေါသကနီးဝင်းထဲမှာပေါ်နေပြီပေါ်လာပြီးတဲ့အခါကျတော့အချိုးမပေးခင်မှာချိုးတင်ပြီးတော့မှမမြင်ရဘူးလားအဲ့တော့ချိုးတင်ပြီးတော့မြင်နေရတဲ့နေရာချိုးတင်တာကဥပချိုးတင်တာကရောက်ရမယ့်နေရာကပတ္တိကြောက်ရမယ့်နေရာကဖြစ်ရမှာကဘဝဖြစ်ရမှာကကောင်းလိုက်စမ်းဟိဥပပါတိဘဝဖြစ်ပလားဘာလို့လဲမဖြစ်သေးတာလဲမသိသေးလို့ဗျရှင်းမလားအဲ့ဒီကြတော့ခါတဲ့အာငရဲ့ခွေးကနောက်ကလိုက်ဆွဲတာဒီသိမုတ်တဲ့ထူတာဒီသူ့နမိတ်မြင်နေတယ်အဲ့ဒါသူ့ကိုခွေးဆွဲတဲ့ဖြစ်နေတော့မှဘာလို့လဲယုံနေဘောက်တာလဲယုံနေသင်္ကန်းမလားရုံးတော့တော့တော့ဟာပြီးတဲ့အခါကျတော့မငရဲ့လို့ချောက်ချောက်လုံးတော့မလို့လက်တီးဆုပ်တာခက်တီးဆုပ်တာလားအောက်ကနှခမ်းကိုက်သူစားကိုစားကိုပြန်ကိုက်ချောက်တဲ့ကုတ်တချို့များကတော့အောက်ကိုပေါ်လာအဲ့လိုချောက်လုံးလုံးညင်ရင်ကနေမှာကွက်နှကုတ်စားရီကိုက်နခနိကနေနေပြူပြီးတော့မှတေသွားတယ်မရှိပါရှိတာတေသွားတဲ့အခါကျတော့မှဓာရီဆွဲဆန့်တယ်လက်တွေဆွဲဆန့်တယ်ဟုတ်ကောင်းရလားတချို့ဆိုလို့ရှိရင်ကြိုက်လို့မကကြိုက်လို့ကအတိမတ်ကိုပြရတော့မှကျေစွန်းကြီးထည့်လာပြရတာခချီဆန်းဒီလိုမတာမျိုးတွေမရှိပါရှိလားမှတ်ထားနေလုံးပြူတော့အောက်နခကြိုက်တေသွားတော့စိတ်တချငဘုံငရဲ့ဘောကစွန့်တလုတ်တော့မချွတ်စွန့်တလုတ်တော့
ခန္ဓာပေါ်ပါမရောက်လို့ပယ်ချက်ပြာကောင်းပါလားဗျာဟင်ရှင်မရှင်းလားအဲ့ဒီကြတော့ရုပ်လို့ဒါနကလည်းမကဲဘူးသီလနဲ့လည်းမကဲဘူးသမထနဲ့လည်းဒါနသီလသမထကတတ်တအကျိုးပေးသွားကုသိုလ်အကျိုးပေးလို့တတ်သွားသီလနဲ့ကြတော့ကိုယ်ကဒီဝေဒနာနဲ့တွဲတင်ပါဗျာရှင်မရှင်းလားခေါင်းလေးကြိုက်တာတော့မှခန္ဓာရင်မရှိသေးရင်သင်္ကန်းလေးဖြစ်တဲ့ဝေဒနာတွေးတာရှိဗျာအလုံးပေါ်ကြရင်လားဒါကမတိနေကောင်းတာနဲ့မတိနေပါနဲ့ဒီလိုရောက်ကြတော့ငရဲနှမိတ်ကိုမြင်ပြီးသိရမယ်ပုံကမကြောက်မလန့်မတင်ပါလားကြောက်ကြောက်လန့်လန့်တင်ပါလားဟဲ့ဒါကြောင့်သူ့ဘာတည်ရလဲကြောက်တည်ကြောက်တည်တဲ့ပုံကမဲ့တင်ပါလားပြုံးတင်ပါလားမဲ့တင်ပါလားဟဲ့ဘယ်နှမျိုးရှိပါလဲနှမျိုးငါဒီလိုဖြစ်နေတာဩဒီအစ်စ်အကြောင်းသစ္စာမှအကြောင်းတရားတွေရှိအနာကအကျိုးချင်းရငါးပါးဆိုတဲ့ငရဲဒုက္ခသစ္စာငါရငါပါလားလို့ဒီလိုတရားမျိုးမနာဘူးသိမလားဟဲ့မသိတာကမသိနေကောင်းတဲ့နဲ့တင်းတိမ်နေတာကသူလုတ်တဲ့အလုပ်ကလေးကိုငါဌာနလုတ်ပြီးဘုရားလက်ထက်ကျောင်းလက်ဆောက်ပြီးလို့ဘာလို့တင်းလဲဆိုဘုရားကြီးကျောင်းကြည့်ပြီးတော့မှตายရနေတာကသူလုတ်ကလေးကဒီဌာနလုတ်စော်ရောက်တော့ဆွဲလန်းနေတာကဒီလောက်ကလေးကဘဝကိုပုံဖော်နေတာကကဲဒီလောက်ကလေးဒီအလုပ်ကလေးနဲ့အချိန်ကုန်ကြတာကဲဘုန်းကြီးအခုပြောတာလွန်သလားဒီလိုလူမျိုးတွေလောကမှာနည်းမလားအများကြီးလားဟဲ့တို့ဥက္ကဋ္ဌတို့အတွေ့အမှုတို့နာယကကြီးအတိတ်တုန်းကဒီတရားမနာခင်တုန်းကတို့ဘယ်လိုနေခဲ့တော့တွေ့မှုဘယ်လိုနေခဲ့ဒါနဲ့နေခဲ့တာပဲဒီလောက်ကလေးနဲ့ငါအတွေ့အမှုလည်းဖြစ်နေပြီငါဖျားလဲတဲ့ဒီလဲချောင်းလဲဆောက်ပြီးငါစိတ်ကောင်းရှိနေတာသူများဆောက်ကတာမဟုတ်တော့ဘူးပေါ့ဒီလောက်ကလေးနဲ့နေတာအတွေ့အမှုရဲ့ဟုတ်ကောင်းရလားဒီကနေ့နည်းနည်းတိတစ်လုံးတစ်လုံးကိုတည်းကျေးဇူးမများလားများလားအဲ့ကျေးဇူးများတယ်နော်ဒါကတော့ကိုမိကိုပါကိုညီကိုမောင်နှမလို့အမိနာမရင်းနေလို့ကဥက္ကဋ္ဌကြီးတို့အတွင်ရင်မူကြီးတို့ဥထုံထုံတို့နာမည်တက်ပြောတာဟုတ်ဗျာအလုံးတရားသပွဲလို့ရကိုယ်တည်းအပြင်အမိနာမတက်ပြောတယ်လို့မှတ်ရမယ်နော်တော်ယုံကြယုံသိနေနာမည်တက်ပြောပါမလားနာမည်လေးတက်ပြီးတော့မှခေါ်ခေါ်ပြောတယ်ဆိုတာနောင်လာနောက်ကတိပါစီတော့ဆိုတဲ့အတိတ်ပင်နဲ့ပြောရတယ်လို့မှတ်ပါရှင်းမရှင်းလားဒါတော့အလုံးမတားကြောက်ကြမကောင်းလားကောင်းလားဒါကြောင့်အာကုသို့သိညာတဲ့ပုဂ္ဂိုလ်ဆိုတဲ့ချက်သားရည်တဲ့ကြောက်တည်ပြရမယ်။အာကုသို့သိညာမလို့သိရမယ်။ဒါကြောင့်အာကုသို့သိညာတဲ့ပုဂ္ဂိုလ်ကသိကံနေကြတော့သိရင်မချုပ်အင်းမချုပ်။ဟောလူနာကကျွေးရမှလည်းဟောလူဘလောက်ပေးရတော့မှလူလုံးနဲ့ဟမ်။ตาတို့အမှုမပေးရတရားလို့သမီးတို့အမှုဖွဲရအောင်မှလို့ဟောလူကဘလောက်ဒီလူကဘလောက်သိရင်မချုပ်အင်းမချုပ်တော့ဘတ်လည်းမျောလဲသွားရောကွာ။ပြီးရောဗျာ။ဟမ်။တနေ့ကုန်တနေ့ကပြောခဲ့ဆိုခဲ့ရောက်တော့ဝင်ခဲ့။អော်ခဲ့ဟိတ်ခဲ့ရိုက်ခဲ့ပုတ်ခဲ့တာမှန်တယ်များကုသိုလ်လားငါကုသိုလ်လားဟဲ့တချို့ကပြောတယ်ငါတို့ဘာအကုသိုလ်ရှိလို့ဒုံးလဲဒီလိုလူတွေလောကမှာမရှိလားရှိသလားဟဲ့သာသမီကိုဖြစ်တာတခြားလားလောဘမရှင်းလားလို့ခောက်អော်နေတာကဒီကြတာတင်းချနေတာကကုသိုလ်လားအကုသိုလ်လားခန္ဓာညာများလို့ငါတန်ငါတိငါပစ္စည်းငါဥစ္စာလို့စွဲလန်းနေတဲ့ဒိဋ္ဌိကတော့ကုသိုလ်လားအကုသိုလ်လားဟဲ့တည်ရဲဖြစ်တာလားနေ့တိုင်းလားတည်ရဲပြောတာလားနေ့တိုင်းလားပြောလိုက်ပါမှာဒုဗ္ဗာအကုသို့ရှိလို့တော့ပြောနေဒီတရားမျိုးမနာဘူးသူကညာသိမလားသနာတယ်ဖခင်ရဲ့မဟာကရုဏာတော်ကြီးခေါင်းကြီးတို့ယောဂီတို့နည်းနည်းလေးသိတာတော့မှမသိတဲ့လူကဘာဖြစ်လာလဲဟုတ်တာပါခင်ဗျဥတွင်းမှုနည်းနည်းသိတယ်ဆိုရင်ဘုံလုံးမသိတဲ့ပုဂ္ဂိုလ်ဆိုရင်ဥတွင်းမှုမသနာဘူးလားဒါယောဂီတို့ခေါင်းကြီးတို့ရဲ့ပုလူစီအမြင်နဲ့တောင်မှမတိသေးတဲ့ပုဂ္ဂိုလ်ကိုသနာလိုက်တယ်ဆိုရင်အတိဆုံးဖြစ်တဲ့မြတ်စွာဘုရားပို့ပြီးတော့မှသနာမယ်ဆိုတာအထူးပြောကြရလို့လေလားဒါကိုမဟာကရုဏာလို့ခေါ်တာဗျရှင်းမလားဒီလိုပေါ်လွင်အောင်ဟောနိုင်မှဘုရားရှင်ရဲ့မဟာကရုဏာကပေါ်လွင်တာဗျာအံ့ဘောကြရလားဆက်ကြောင့်မြတ်စွာဘုရားကဇာယတမိဂွေမပမာတတမင်းတို့ခန္ဓာဉာဏ်ရောအလုပ်ကိုလွတ်ဆန်းမှာကွာဒီလိုသိမှဆိုလို့ရှင်းမလားဒါကြောင့်လို့မြတ်စွာဘုရားကစားတဲ့နေ့ကနေပြိဋိမံသံဃာနေအင်ဂျင်ပြမျိုးတွေဈာရမှာတော့မှာဟန္တာဓာနိပိကဝေအမန္တယာမိဘောဝေယဓမ္မသင်္ကာရအပ္ပမဒေနသမတိထာငါပြဝေဒနာတွေပြတ်တတ်လို့ကိုယ်ပြင်မှတ်တော်မူတယ်မင်းတို့ကငါကနောက်သုတ်တကပြောခဲ့မင်းဟန္တာဓာနိပိကဝေအမန္တယာမိဘောဝေယဓမ္မသင်္ကာရဝေယဓမ္မသင်္ကာရဖြစ်ပြီးပြည့်နေတဲ့တရားကိုအပ္ပမဒေန
မမေ့မလျာမပေါ်ပစတဲ့တတိတရားတွေနဲ့သမ္မာဒေသသမ္မာဒိယတာပြည့်စုံလလအောင်ဖြစ်ပြည့်မဲ့တက်အောင်နေခဲ့ကြလောနောက်ဆုံးတရားမှာတာခန္ဓာဘောပါရအောင်ပါပါဘောချရလားဒုတကာဓမ္မတွေဘယ်ဘာသာဝင်တော့ဟိဗုဒ္ဓဘာသာဝင်ဆိုဘုဒ္ဓတကာနားထောင်ပါလေမှန်တရားကစကနဲ့အဆုံးထိခန္ဓာဘောပါရအောင်မတိုက်တမှုလားရအောင်လည်းမသိသေးဘူးလားဖျားပေးတဲ့သမထရှင်ဥပဒနာရှင်အများကြီးတရားမသိဘူးငါသင်ခဲ့လားရှင်သာအလုံးမတက်မဟာကရုဏာရှိတဲ့မြတ်စွာဘုရားဖျားကိုကြည်ညိုရင်ခန္ဓာပေါ်ညာရောက်လို့လို့တစ္ဆာသိရင်ဝိနမဘာဖျားပွင့်တာလဲအပြင်မှာမြေပေါ်မှာပေါက်တာကကာဏံတော်ဘုရားဝိနေပွင့်ရမှာကဒီအတိလေးတွေသိလာရင်မဝိနမဘာဖျားပွင့်တာလဲဖြစ်ပြက်ကလေးမြင်လာရင်ဘာဖျားပွင့်တစ္ဆာလေးသိလာရင်ဘာဖျားပွင့်ရှင်းမလားတန်တန်တော်ဘုရားရှိမှဒါနလောက်သီလလောက်သမထလောက်ဖျားတဲ့ကြောင်းတော့တဲ့အချိန်ကိုရင်သူဝင်တယ်မှာတန်တန်တော်ဘုရားကတန်သူ့ရဲ့တန်တန်ပါလေတန်တန်တော်ဘုရားကလည်းညာဘုရားပွင့်ပြီလို့ပြောလို့ရပါမလားဖျားရဲ့အဆုံးမအပြည့်ဆုံးသူရပြီလို့ပြောလို့ရပါမလားဒါနကပတ်သက်ရှိဖြစ်တယ်ဗျအလူကံလည်းရှိမယ်သူရှင်တဲ့စင်နာလည်းရှိမယ်ပတ်သက်လည်းရှိမယ်လို့မရှိဘူးလားဘာဝနာမှုကအဲ့လောက်ပဲနဲ့လုံလောက်သလားမနောဒါနတဲ့သီလကတဲ့သီလတဲ့သမထကတဲ့သမထတဲ့ကိုခန္ဓာညာဝိပဿနာသစ္စာအဋ္ဌဉာဏ်ကပို၍ခက်တယ်ဗျရှင်းမရှင်းရင်လားဒါကြောင့်မလို့စကရကယောဂီတို့အပိုစကားဘုန်းကြီးတို့မပြောရဘူးအာလောကျရလားအပိုစကားယောဂီတို့ကဘုန်းကြီးမပြောရဘူးဒါအနှစ်တည်းကြီးပဲပြောနေတယ်လို့မှားမယ်နော်တရားကလည်းမင်းလက်ပြန်ဆိုရင်နောက်ဆုံးအောင်ပွဲကြီးဟုတ်ကဲ့လားအဲ့ဒါဘာအတိညာမှမရှိဘဲနဲ့တရားတဲ့ပုဂ္ဂိုလ်အကုသိုလ်များတဲ့ပုဂ္ဂိုလ်ဟာတေသန်ကတွေးတွေးဝဝကြီးနဲ့ပြေတွေးဝေတာကြလားမောဟဝေဒနာတွေကလည်းနှိမ့်ဆက်ဟမ်အသက်ရှင်ဆုံးကလည်းမမှန်ဒီအခြေရုပ်တွေကချုပ်ရင်ဘက်ကမောင်းမှောက်ပြီးတော့တင်းရှူလာချက်တောက်ကမမှန်တော့ဟမ်ဒါနဲ့ဒီပုဂ္ဂိုလ်ဘာနဲ့တည်တော့မှလဲမောဟနဲ့တည်းပြိဆံပြေမသွေရောက်တတ်သည်ခွေးဖြစ်မဲ့လူကခွေးဖတ်ကြည့်နေတယ်။နွားဖြစ်မဲ့လူကနွားဖတ်ကြည့်နေတယ်။ကဲမသေးကတော့ဒီမိဒီပါဒီရွှေဒီဝေနဲ့နေတယ်။သေတော့ခွေးနွားဖြစ်ရမလို့ဖြစ်ရှင်လားဟဲ့မရတော့ဘူး။မရတော့ဘူး။ကံကာမနမိတ်ခရိနမိတ်နမိတ်ကုန်လို့ထင်ပါလိမ့်မယ်။ဒီကံကိုဘာဖြစ်လို့မဖြတ်နိုင်တာပါလေ။တာယတိစီဝိုင်းနဲ့အချိန်ကုန်ခဲ့လို့။ဒါနသီလသမထလောက်နဲ့အချိန်ကုန်ခဲ့လို့။မလုံးနဲ့လို့ပြောတာလားအချိန်မကုန်သေးခြင်းလား။ထပ်ခဏကပြောပါနဲ့။ဒါနသီလသမထလည်းလုပ်ပါ။ခန္ဓာပေါ်ဉာဏ်ရောက်အောင်လည်းလုပ်ပါလို့လေးစားစွာတက်တော့မှလည်း။ရှင်းမရှင်းလား။ဟုတ်ကြလို့ခွေးပိုက်နွားပိုက်မြင်ပြီးဆိုတော့တတ်နိုင်ပြီလား။ဘာနဲ့မဖြတ်နိုင်လို့။ရှင်းမရှင်းလား။ဒါကြောင့်မလို့နောက်ဆုံးနံပါတ်၄ကအကြောင်းအကျိုးနားမလည်တဲ့အခါကျတော့ခန္ဓာဉာဏ်ရောအလုပ်ကိုလုပ်မတာတော့ခန္ဓာဉာဏ်ရောအလုပ်လုပ်တာတဲ့ပုဂ္ဂိုလ်ခန္ဓာကဖြစ်ပြက်ရှုတဲ့ဉာဏ်ကဖြစ်ပြက်မဲ့ကြိုက်တဲ့ပုဂ္ဂိုလ်သစ္စာမလို့အကြောင်းပေါ်မတော်တဆမမရအောင်ဘဝအကျိုးတမလွန်ထူးချွန်အလောက်နတ်ပြည်ရဖြစ်ပြက်မဲ့ကြိုက်လို့အကြောင်းအကျိုးရုပ်နဲ့သိကြတဲ့ပုဂ္ဂိုလ်ကငါဒီသိရင်နတ်ခန္ဓာအစာလို့ရမှာပဲဆိုတာသိကြပေါ့သိထားတာကတော့ခန္ဓာပေါ်ဘာရောက်သလဲအဲ့တော့ခန္ဓာဉာဏ်ရောက်တဲ့ပုဂ္ဂိုလ်ကိုယ်သိကံနဲ့ကျငါပဲပုံပဲဘွားရမှာပါလို့မလဲဆိုသူသိမလားမသိဘဲနဲ့တန်ကြဲနဲ့ရမြာရမလားမရဘဲနဲ့နေမလားစရိယာပြင်ပါလေအကြောင်းလည်းမသိအကျိုးလည်းမသိမသိတော့သိကံဒီမှာတန်လျောက်ဝိသိကစ္စာမလာဘူးလားဒါကြောင့်ဝိသိကစ္စာနဲ့သိအတုတကယ်ပြင်းတဲ့ဗျဝိသိကစ္စာနဲ့သိရင်ပါတယ်ဒါကြောင့်ယောဂီတို့ဝိသိကစ္စာနဲ့သိမှစိုးရင်လည်းအတွက်အကြောင်းကျိုးပြန်ဘာနာပါတင်ရလဲဒါကြောင့်အကြောင်းဒီပရိစ္ဆာအကျိုးဒီနေတိုင်းနေတိုင်းပရိစ္ဆာသမုပ္ပါတရားတွေသင်ပေးနေရတာတခြားသိသိကြလို့လားဝိသိကိစ္စသိသိကြလို့လားအဲ့ကဲဝိသိကိစ္စနဲ့သိရမယ်ဆိုတခြားလားအတုကယ်လားဟဲ့နေတံညာခံစဉ်းစားစဉ်းစားလူစဉ်စက်ကနေတချို့ပိတ်တယ်ရုပ်ဖြစ်နေပြီပိတ်တယ်လို့ပေါက်နေပြီသင်ကဖို့ရပါရကိုယ်ရကာယနဲ့ดูเยวุเวเนี่ยตุตันเนี่ยตุน้ําไม่เลยหรอกพ่อเห็นล่ะเอ้าแล้วก็ทะชิ้นลงไปโซ่นี่ล่ะดิสุราชื่อล่ะ
ซีมะปิงว้ามันนี่เฮ้ยล่ะถ้ากูลงไปได้ยอดตมะหมวยเด้อป่ะบาดิเนี่ยยอดตมะหมวยน่ะไงแย่ตรัสไปตาตัวแกเลี้ยงยอดตมะหมวยเด้อมันล่ะซีซ่าเนี่ยถ้าดิเนี่ยจริงๆกูนี่จ้ะดิไม่ชูล่ะชิล่ะอะเปียวอะป้าอะหมออะซวนน่ะเฉยกูไม่ซ่าอะลองเจ้าเสียไม่กล้าตองล่ะถ้าเจ้าไม่รู้ติได้ปกว่าบ่เพิดโตตนาดิเฮ้ยล่ะ ตะคณะพี่อ่ะดิบวะมาอนิจจังบาตะคู่ก็ไม่ตัวอ๋อโอเคนะอเปียวบ้านนี่ดิชื่อว่าตีแล้วอตุลเกเพิดบัวเกไหนเนี่ยนิสังญาคณะนิคังญาสังคนเนี่ยสังคนเนี่ยกันจะชาละอตุลเกละดิบาเนี่ยตีรู้แล้วตันเตยะเนี่ยดิบาจ้องตันเตยะพี่อ่ะเนี่ยอาจารย์ชูน้ามาเลยดิกระนี้ยกิรู้อาจารย์ชูน้านี่อ๋อเต็มเต็มดาดิตันเตยะพี่อ๋อ ตอนนี้กี่อตุรเกตบัวบัวก็ชื่อเจ้าชื่อว่าชื่อล่ะถ้าอาจารย์ชื่อน้าเลยบ่รู้ล่ะรู้ตะล่ะเฮ้ยอาจารย์ดีอโจดีเอาผู้เตียวเตียน่ะขันธ์น่ะเป็นบาเหรอปริตัตมุบัติเลยอ่ะเบ้กั่วนี่กั่วยะน่ะอาจารย์ล่ะอโจล่ะเฮ้ยอโจเตียดิอรุโลยะล่ะอาจารย์เตียจ้องอาจารย์เตียอาจารย์ชื่อน่ะเป็นบาจะสุบันอโจชื่อน่ะเป็นบาอเตยจ้องตมะจ้องบาพออโจตมะพอ อาจารย์ตมะจ้องบาปอทีนี้มาปุสุปะเสร็จนี่แล้วอนาคตมาเสียชุบไม่เอาได้อย่างอนาคตอเปรเลโอเสียชุบไม่ใช่จริงหรอกอาจารย์เตียก็บาเนี่ยဖြတ်ရမယ်ဖြတ်လိုက်တော့ခန္ဓာကရှင်ပြရှုတဲ့ဉာဏ်ကဖြစ်ပြကပါသစ္စာသိတဲ့ဉာဏ်ကတကယ်တမ်းဖြစ်ပြမေတ္တာကြိုက်နေတယ်ဖြစ်ပြတာမြင်တယ်လောဘလာဒေါသမောဟ အကြောင်းကြီးအကျိုးပြမယ်လို့သိကြတဲ့ကသံတရားဝိသိကစ္စလာအောင်မလားဟဲ့သိနေတဲ့လောဘဒေါသမောဟဒိဋ္ဌိဝိသိကစ္စဘာသစ္စာသိရလဲသမုဒိယသစ္စာမှသိပေါ်အပယ်လေးပါးကျပြလို့အောင်မလားအဲ့တော့သမုဒိယအကြောင်းချုပ်တော့အကျိုးချုပ်တယ်အကြောင်းချုပ်တော့အကြောင်းဖြစ်ရင်အကြောင်းချုပ်ရင်အကြောင်းချုပ်ရရဲ့ချုပ်ရတယ်တခြားလားနိဗ္ဗာန်လားဟဲ့ဟာတာပြေနိဗ္ဗာန်လို့ချင်းနေဆိုရင်ခန္ဓာပေါ်ဘာရော
ခန္ဓာဖြစ်ရကိုမြင်ကြတာမကျင်းတဲ့ဒေါသလာအောင်လားတတိယတဲ့လောဘမကျင်းတဲ့ဒေါသသူ့ဝေတဲ့မောဟတဏ္ဍယဝိသကိစ္စဘာတစ်ခုမှမလာတော့ခန္ဓာပေါ်ဘာရောက်သွားလို့ဒါကြောင့်မလို့ဖြစ်သားရင်တဲ့ပြုံးပြုံးလေးနဲ့မကြောက်မလန့်နဲ့သိရတဲ့ပုဂ္ဂိုလ်လည်းဘယ်နှမျိုးတဲ့လဲလဲမျိုးဖြစ်ရမြင်မှာတော့သာသမီတဲ့ပရိမယဟုတ်ပါတဲ့ရှင်းမလားဝေဒနာဖြစ်ရကိုမြင်ကြတာဒေါသလည်းမလာဘူးပါဖြစ်ရမဲ့ကြိုက်ပြီးတော့ပြီးခဲ့လားမပြီးခဲ့လားဆိုတာတမ်းရလည်းမလာဘူးတွေ့ဝေတဲ့မောဟမလာဘူးပေါ့ဗျာငါသိရင်ဘာများဖြစ်ပါလိမ့်မယ်ဆိုတာတမ်းရကောလာအောင်မလားဒါနဲ့သူ့ရဲ့သိခြင်းဒီဖြစ်ရမဲ့ကြိုက်ပြီးသိတဲ့အခါကျတော့မဲ့ဒီမလားပြုံးဒီမလားပြောင်းတဲ့ဘုရားငါဘယ်ဘဝရအောင်မှာပါလဲနဲ့တမ်းရလာကြလူသေးလားဒီတိယတာဝိနိပါတိကပဲသိအောင်မလားငါဒီဖြစ်ရက်မေတ္တာကြိုက်တော့စိတ်တာချဒုတိယဘဝမှာဝတ္တဗိဒတဘုံစံအရိယပုဂ္ဂိုလ်ကြီးအဖြစ်နဲ့သောရလာတီကိုတီးရမယ်လို့လုံးလုံးကြီးဆုံးဖြတ်ချက်ချရတာဒီဘာတိတိမပါလဲပြောင်းတယ်တိမဘာတိတိမပါလဲဟဲ့ပြောင်းတယ်ဖြစ်ခြင်းခန္ဓာဘဝဘာရောက်မှာဟဲ့ဒါကြောင့်ခန္ဓာဖြစ်ရက်ဘာသက်သာသိတဲ့ညာကသိသွားတဲ့ကိလေသာတွေကသမုဒယရဲ့ချွတ်ရခြင်းရတရားကသစ္စာတစ်ချက်ဒီလိုပုဂ္ဂိုလ်သိရင်မဲ့ဒီမလားပြုံးဒီမလားပြုံးတယ်ပြီးတော့သူ့ရဲ့ဘဝလေးကဘာဖြစ်ရပြီတော့စိတ်ချရတယ်ဘာဖြစ်ရပြီတော့ဒါကြောင့်ပြုံးတယ်ဖြစ်မှာပြုံးတယ်ဖြစ်မှာပြုံးတယ်ဖြစ်မှာစိတ်ချခြင်းမလားစိတ်ချခြင်းဘာဒီဖြစ်အောင်တော့ရမယ်ပြုံးတယ်ဖြစ်အတိတ်မဟုတ်ခင်ဘာဥရမယ်အချိန်ရှိကြတခဏဖြစ်ရလူဘဝအနည်းရှိအောင်ကြိုးစားကြရှင်းမလားဖြစ်ပြမဲ့ကြိုက်ရဲ့အနည်းဖြစ်ပြမဲ့မကြိုက်တဲ့သိရင်အကား